တရင်ပိသက်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ခြေသက်တရင်ချက်နဲ့မှဒီကနေ့စက်တင်ဘာလ24ရက်နေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုဇုံတိကြီးစုနားဆင်ပေးဖို့မြစ်တာရက်ခန့်အပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့အောင်လံမြို့မှာလောင်ကစားနေတဲ့စကောင်းစီကံအုပ်ချုပ်ရေးမှူးဂျန်ပေါ်ပါတီဝင်မြင်းဆွေနဲ့နောက်လိုက်တဲ့ဦးတို့ပြစ်ခတ်ခံရပြီးတင်ဆုံတဲ့တရင်ကိုတင်ဆက်ပေးကြပါတယ်မကွေးတိုင်းအောင်လံမြို့ရွာထောင်ရက်ကွက်အေချမ်းပြိုစကိုလန်တွင်းမှာရှိတဲ့ပုံတူလောင်ကစားဝိုင်းတစ်ခုမှာကစားနေတဲ့စကောင်းစီကံအုပ်ချုပ်ရေးမှူးလည်းဖြစ်ဂျန်ပေါ်ပါတီဝင်လည်းဖြစ်သူမြင်းဆွေနဲ့နောက်လိုက်တဲ့ဦးတို့ပြစ်ခတ်ခံရပြီးတင်ဆုံသွားတယ်လို့ဒေသနေပြည်သူများကပြောဆိုပါတယ်ဒီကနေ့စက်တင်ဘာလ24ရက်မနက်10:00အချိန်အောင်လံမြို့ရွာထောင်ရက်ကွက်အတွင်းရှိလောင်ကစားဝိုင်း၌ပုံတူလောင်ကစားဝိုင်းတစ်ခုကိုဝင်ရောက်ကစားနေတော့အောင်လံမြို့နယ်တလုံးပင်ဂျေးဝါရဲ့အုပ်ချုပ်ရေးမှူးမြင်းဆွေနဲ့နောက်လိုက်တဲ့ဦးကိုဆိုင်ကယ်စီးလာသူနှစ်ဦးကတနက်နေ့ဝင်ရောက်ပြစ်ခတ်ခဲ့ရာမြင်းဆွေမှာနေရာမှာတင်ပေါ်ချင်းပြီးတည်ဆုံပြီး၎င်းရဲ့နောက်လိုက်မှာဇေယုံရောက်ပြီးတည်ဆုံသွားတယ်လို့သိရှိရပါတယ်။ဒီမနက်ဆိုင်တိုင်းလောက်ကရွာထောင်ရက်ကွက်ထဲမှာပြစ်ခတ်မှုဖြစ်တာ။တလုံးပင်အုပ်ကြီးမြင်းဆွေနဲ့အပေါင်းပါနောက်လိုက်တယောက်သေးတယ်။မြင်းဆွေကတလုံးပင်ရွာမှာတုန်းကလည်းပြစ်ခတ်ခံရပူတယ်။မသိဘူး။အဲဒီမှာမနေရဲလို့အောင်လံမျိုးပေါ်ကိုပြောင်းနေတာ။အခုတော့သေပြီ။ရွာထောင်ရက်ကွက်စကားစကန့်အုပ်ချုပ်ရေးဘွဲနဲ့လည်းစကားကြီးကြဲများထားတာရှိတယ်။ဘုံတူလောင်ကစားဝိုင်းမှာကစားနေတဲ့ဆိုင်ကနဲ့လူနှစ်ယောက်ဝင်ပြစ်သွားတာ။ခုနှစ်ချက်ရှစ်ချက်လောက်ကြာတယ်။ထီတာက၃ဦးမြင်းဆွေကနေရာမှာတင်သေးပါတယ်။နှစ်ဦးတန်းရရတဲ့ထက်ကဘင်းထန်းတန်းရရတဲ့သူ၃ဦးသေးတယ်။တဦးကလက်မောင်းတိမှန်ပြီးဇေယုံတင်ထားရတယ်လို့ဒေသနေပြည်သူ၃ဦးကပြောဆိုပါတယ်။အဆိုပါတည်ဆုံသူအုပ်ချုပ်ရေးမှူးမြင်းဆွေဟာဒုတိယကြိမ်ပြစ်ခတ်ခံရခြင်းဖြစ်ပြီး၎င်းအုပ်ချုပ်ရေးမှူးလောက်ကိုင်းရတလုံးပင်ဂျေးဝါမှာလည်းပထမကြိမ်ပြစ်ခတ်ခံရမှုကြောင့်အဲဒီကြိမ်ကတည်ဆုံခြင်းမရှိဘဲဂျေးဝါတွင်းမှာမနေရတော့တာကြောင့်အောင်လံမျိုးတို့ပြောင်းနေခြင်းဖြစ်ကြောင်းသိရှိရပါတယ်။နောက်ထပ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့အယောင်ဆောင်ဝင်းညစ်ချင်းနဲ့ရိခတောင်မှုများကိုပြင်းပြင်းထန်ထန်ရေးရုံမဲလို့ကြေညာပြီးမန္တလေးကိုဒိုးစစ်ဆင်ရန်မရှိလို့ MNDA ထပ်မံထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မန္တလေးပါဝင်တောင်ကြီးနဲ့မူဆယ်တို့မှ MNDA အယောင်ဆောင်ဝင်းညစ်တောင်းခံခြင်းနဲ့ရိခတောင်းခံမှုများကိုအချိန်ကန့်သတ်မရှိပြင်းပြင်းထန်ထန်ရေးရုံမဲလို့ MNDA ကထုတ်ပြန်ကြေညာလိုက်ပြီးပြည်သူများတိုင်ကြားကြရန်လည်းဖိတ်ခေါ်ထားပါတယ်။မန္တလေးတောင်ကြီးနဲ့မူဆယ်ပါဝင်မြန်မာနိုင်ငံနေရာနှက်မှာဂျာဖြတ်ကုမ္ပဏီနဲ့စီးပွားရေးပိုင်ရှင်များထံမှ MNDA အယောင်ဆောင်ပြီးငွေလိမ်ငွေညစ်ခြင်းရေခတောင်းချင်းနဲ့ငွေချေကောက်ခံခြင်းများကိုပြုလုပ်ကြောင်းအဆိုပါလုံးရက်များ MNDA ရဲ့ဂုံဒိတ်ခါကိုပြင်းပြင်းထန်ထန်ထိခိုက်စေတဲ့အတွက်မတမာသူများကိုဥပဒေနဲ့အညီအချိန်ကန့်သတ်မရှိပြင်းပြင်းထန်ထန်ရေးရုံမဲလို့ MNDA ကကြေညာပါတယ်။ဒါပြင်မြန်မာနိုင်ငံရဲ့အခြေအနေမတည်ငြိမ်မှုကြောင့်မတမာသူများအားပြင်းမှုကျူးလွန်တဲ့ခွင့်ရေးများရရှိသွားစေကြောင်း MNDA ဟာပြည်သူလူထုထံမှငွေညစ်ငွေလိမ်နဲ့လုံရက်များကိုလုံးဝပြုလုပ်မှာမဟုတ်ကြောင်းမန္တလေးမှာအခွန်ကောက်ခံခြင်းနဲ့မန္တလေးကိုဒုစစ်စင်တိုက်ခိုက်မဲ့မူဝါဒများချမှတ်ထားခြင်းမရှိကြောင်း MNDA ကဆိုပါတယ်။ပြည်သူများအနေနဲ့ငွေငင်းငွေလိမ်ခြင်းနဲ့ပတ်သက်တဲ့ဆော်ရွက်စရာများရှိပါကကိုကန့် MNDA ထံသို့သတင်းပေးဖို့တိုင်ကြားကြပါရနဲ့မတမာသူများကိုဥပဒေနဲ့ညီဖမ်းဆီးရေးယူသွားမှာဖြစ်တယ်လို့ထုတ်ပြန်ကြေညာထားပါတယ်။နောက်ထပ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့စကောင်းစီရတတတအုပ်ကိုပြစ်တက်ပြီးလက်နက်များယူဆောင်လင်းဝဲလာသူ၂ဦးပါဝင်စကောင်းစီတပ်ဖွဲ့ဝင်၄ဦးလက်နက်များနဲ့တူလင်းဝဲရောက်လာတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မကွေးတိုင်းမြိုင်မြို့နယ်မှာအကြမ်းဖက်စကောင်းစီရတတတအုပ်ကိုပြစ်တက်ပြီးလက်နက်များယူဆောင်လင်းဝဲလာသူ၂ဦးပါဝင်စကောင်းစီတပ်ဖွဲ့ဝင်၄ဦးလက်နက်များနဲ့တူလင်းဝင်ရောက်လာတယ်လို့မြိုင်ပကပကသတင်းထုတ်ပြန်ပါတယ်။စက်တင်ဘာလ3ရက်နေ့မြိုင်မြို့ပေါ်မှာရှိတဲ့စကောင်းစီလက်အောက်ခံညီညီထုံးနဲ့ဝေယံမင်ခန့်အောင်တို့နှစ်ဦးဟာအကြမ်းဖက်စကောင်းစီတပ်သားရဲတအူအားပစ်တက်ပြီးတော့ခြေသွေးမျိုးစားတနက်တလက်၎င်းကြီ38တောင်း၊ MA1 တနက်တလက်ခြေ23တောင်းတို့ကိုယူဆောင်ကထွက်ပြေးလာခဲ့ကြောင်း၎င်းတို့နှစ်ဦးမှာရဲတပ်သားရောကြီးစုတို့ကိုပစ်တက်ခဲ့ပြီး၎င်းရဲရဲတနက်ခြေသွေးကိုယူဆောင်ကကားပိုင်တနက်ကိုအနီးနားတနေရာမှာလွန့်ပြစ်ထွက်ပြေးခဲ့ပြီးတော့မြိုင်ပကပထံသို့လင်းဝင်လာခဲ့ကြောင်းစက်တင်ဘာလ23ရက်နေ့မြိုင်ပကပဖွဲ့များကတနက်ကိုတွားရောက်ရှာဖွေခဲ့ရာကားပိုင်တနက်တလက်နဲ့၎င်းကြီတောင်၈တောင်ထပ်မံရရှိခဲ့ကြောင်းသိရပါတယ်။အလားတူစက်တင်ဘာလ15ရက်နေ့မြိုင်မြို့ပေါ်မှာတာဝန်ထမ်းဆောင်နေတဲ့စကောင်းစီတပ်သားတဦးမြိုင်မြို့နယ်ဗီဒူကဝဲတပ်ဖွဲ့ထံသို့ထပ်မံလင်းဝင်ရောက်လာခဲ့ကြောင်းအလင်းဝင်ရောက်လာသူဦးလားပြူဟာရခိုင်ပြည်နယ်ကျောက်တော်စာတီဖြစ်ပြီးတော့မြိုင်မြို့နယ်အထက်မန္တလေးကိန်းမှာတာဝန်ထမ်းဆောင်နေစဉ် AK မျိုးစားတနက်တလက်နဲ့ကြီ45တောင်ယူဆောင်ကဗီဒူရဲဝင်သို့ဝင်ရောက်ခိုးလုံလာခဲ့ကြောင်းသိရပါတယ်။ဒါပြင်စက်တင်ဘာလ19ရက်နေ့မှာလည်းအကြံပတ်စကောင်းစီတပ်ကဒုတကျဆင်းရှိသူဇော်လင်းပိုင်ဟာမြိုင်မျိုးပေါ်အာတကားနှင်းမှထွက်ပြေးလာခဲ့ပြီးတော့ AK တနက်မျိုးစားတလက် G68 တောင်ယူဆောင်ပြီးမြိုင်ဘခဘတန်တို့လင်းဝင်ရောက်ခဲ့ကြောင်းဒုတကျဇော်လင်းပိုင်ဟာ AR တိုင်းဘက်တန်တော်မျိုးနဲ့မှနေထိုင်သူတို့ဖြစ်ပြီးအကြံပတ်စကောင်းစီရဲ့ပြည်သူပေါ်မှာအပြုံးမှုလုံးရများကိုဒီမခန့်နိုင်တော့တဲ့အတွက်လင်းဝင်ရောက်ခဲ့ခြင်းဖြစ်ကြောင်းနောက်ထပ်မှလင်းဝင်ရောက်လာမဲ့သူများများစွာရှိသေးကြောင်းသိရပါတယ်ထို့ကဲ့သို့လင်းဝင်ရောက်လာသူများအားဂုံပြူစုံဝင်များထိုက်တင်အားလျော့စွာချင်းမြင်ပေးရခါခေါင်းမွှန်စွာထိန်းသိမ်းထားရှိကြောင်းဆေးရနာရှင်စက်တက်ပြုတ်ကြရဲတို့ကဇရေရှိမြင့်တင်နေတဲ့တို့ကဖြီသူရင်ွက်တို့ဝင်ရောက်ခုတ်လုံးမှာကချိန်မရွေးဆက်သွယ်နိုင်ကြောင်းအာနာတိန်စက်တက်ဖွဲ့ဝင်တပ်သားများနဲ့ဗျူစောတိများအနေနဲ့လည်းဖြီသူကိုနေမျိုးစုံနဲ့ရဆက်စွာညံမနှိမ့်ဆက်တပြက်နေတဲ့ဂျမ်ဘက်စကောင်းစီအားဆုံးခွာပြီးတော့
ပြည်သူကိုမျက်နှာမူကပြည်သူကကွယ်ရေးတပွဲများနဲ့အမြန်ပူပေါင်းရန်မြန်ပကပကတိုက်တွန်းထားပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့ဒေါင်ဆန်စုကြည်ကိုဗာတီကန်မှခေါ်လွန်ခွင့်ပုံရဟမင်းကြီးအဆိုပြုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပုံရဟမင်းကြီးဖရန်စစ်ကနိုဘယ်ဆုရှင်ဒေါင်ဆန်စုကြည်လွန်မြောက်ရေးအတွက်တောင်းဆိုလိုက်ပြီးဗာတီကန်မှခေါ်လွန်နေထိုင်ခွင့်အတွက်အဆိုပြုလိုက်ပါတယ်။ပုံရဟမင်းကြီးရဲ့စနေရက်ကြာရှေးတောင်အာရှခီးစဉ်တွင်တည်တံ့ဆိုးနေခဲ့တာဖြစ်တယ်လို့ရိုက်တာရဲ့သတင်းတပုတ်မှရေးသားထားပါတယ်။ဒေါင်ဆန်စုကြည်ကိုလှုပ်ပေးပြီးဒူသားနဲ့ယောမမျိုးမှတွဲဆုံနိုင်ဖို့တောင်းဆိုပါတယ်။ဗာတီကန်မှလက်ခံဖို့လည်းဆိုပြုထားတယ်လို့ပုံရဟမင်းကြီးကဆိုနေကြတာဖြစ်ပါတယ်။အသက်89နှစ်အရွယ်ရှိပြီဖြစ်တဲ့ပုံရဟမင်းကြီးဟာမြန်မာနိုင်ငံကို2019ဒီဇင်ဘာလကလာရောက်ခဲ့ပါတည်တယ်။ပုံရဟမင်းကြီးရဲ့တောင်းဆိုချက်နဲ့ပတ်သက်ပြီးဒီကနေ့ထုတ်အီတလီနိုင်စင်သတင်းစာတစ်စောင်မှာယောမမျိုးအခြေစိုက်ဘရင်ဂျီဘုံတော်ကြီးတပါရေးသားတဲ့စောင်းမမှာဖော်ပြထားတာဖြစ်ပါတယ်။အဲ့ဒီစောင်းမကိုပုံရဟမင်းကြီးခွင့်ပြုချက်နဲ့ရေးသားတာဖြစ်တယ်လို့လည်းဆိုပါတယ်။ပုံရဟမင်းကြီးဖရန်စစ်ကမြန်မာနိုင်ငံရဲ့အနာဂတ်ဟာအလုံးရဲ့ရပိုင်ခွင့်နေတဲ့ဂုံတိတ်ခအပေါ်မှာလေးစားမှုအများတို့အကျိုးပြုစေတဲ့ဒီမိုကရေစီနှီးကြတဲ့မိန်းနေကိုလေးစားမှုအပေါ်မှာအခြေခံနဲ့ငြိမ်းချမ်းရေးဖြစ်ရမယ်လို့လည်းမိန့်ကြားခဲ့ပါတယ်။မြန်မာနိုင်ငံမှာချင်းချခံနေရတဲ့အသက်88နှစ်ရှိပြီဖြစ်တဲ့ဒေါအောင်ဆန်းစုကြည်ဟာအမှုပေါင်း19မှုနဲ့ရင်ဆိုင်နေရပြီးတော့စုစုပေါင်း1029နှစ်ချခံနေရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော်လန်ပြည်သူများမှလည်းအမေစုသွားမှာမဟုတ်ပါ။အမေစုဟာသူ့ဘဝနဲ့မြန်မာနိုင်ငံသားတွေဘဝနှစ်ခုမှာမြန်မာနိုင်ငံသားတွေကိုရွေးချယ်ခဲ့သူပါ။အနေနာခံမှုလို့မပြောဘဲရွေးချယ်မှုလို့ပြောခဲ့သူပါကျမတို့ထက်မြန်မာပြည်ကိုပိုချစ်တဲ့သူပါဒါပေမဲ့တော့ဆဆူကြီးကမင်းမြစ်ကိုစွန်ပြီးဘဲမသွားမှမဟုတ်တာကိုဘိုဟမင်းကြီးတီးဖို့လိုပါတယ်ဆိုပြီးမှတ်ချက်ပြုထားကြတာပဲဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ဇိုင်းတောင်လက်ကင်းမန်ဟိုတယ်မှာမိန်းကလေးတချို့ကိုစကားဆမအာရမပြုခြင်းဖန်ဆီးထားစေဆိုတဲ့တွင်ကိုတင်ဆက်ပေးကြပါတယ်ကချင်းပြည်နယ်ဘာကမ်းမြို့ဇိုင်းတောင်ကျေးရွာမှာရှိတဲ့လက်ကင်းမန်ဟိုတယ်မှာအမျိုးသမီးဝန်ထမ်းတချို့ကိုဂျမ်ဘက်စကောင်းစီတက်ကဖန်ဆီးထားစေဖြစ်တယ်လို့သိရပါတယ်ဆိုင်တောင်ကျေးရွာရက်ွက်လေးမှာရှိတဲ့ Lucky Man Hotel ကိုအကြံဖက်စကောင်းစီတက်များမှဝင်ရောက်စင်းနေတဲ့စတင်မလာ9နှစ်မှစပြီးတော့ဟိုတယ်တွင်းမှာရှိတဲ့ဝန်ထမ်းများနဲ့အဲ့တဲ့များစုစုပေါင်း200ချုပ်ကိုတင်ရတမှဖမ်းဆီးထားခဲ့ပါတယ်။အဲဒီနောက်ပြီးခဲ့တဲ့စတင်မလာ19နှစ်မှဟိုတယ်တွင်းရှိဖမ်းဆီးခံထားရတဲ့ရသားပြည်သူ200ချုပ်ပြန်လည်လွန်မြောက်လာခဲ့တယ်ဆိုပေမဲ့အဆိုပါဟိုတယ်တွင်းမျိုးသမီးတချို့ကြန့်ရှင်းနေတယ်လို့မြေပြင်သတင်းရင်းမြစ်တအုပ်ကပြောပါတယ်။ပိမင်းနေခဲ့တဲ့ဝန်ထမ်းနဲ့အဲ့တဲ့တွေပြန်လို့လာခဲ့ပေမဲ့ဟိုတယ်ထဲမှာမင်းကလေးတချို့ကြန့်နေတယ်။အဲ့ဒီမင်းကလေးတွေကိုလိန်ချပတ်မှုတွေရှိတယ်လို့လည်းသိရတယ်။ဟိုတယ်မှာရှိတဲ့စခွေးတွေကအပြင်မှာရှိတဲ့ဘိန်းစားတွေကိုခိုင်းစားနေတာဟိုတယ်ထဲမှာအဲ့ဒီကောင်တွေ50ဝန်းကျင်လောက်ရှိသေးတယ်လို့ပြောပါတယ်လက်ကင်းမန်ဟိုတယ်တွင်းမှာဖန်ဆီးခံထားရဆဲဖြစ်တဲ့မြို့သမီးဝန်ထမ်းတချို့ပေါ်အကြံဖက်စကောင်းစီတက်သားများမှအာရမပြုခြင်းမှုများကျူးလွန်ခဲ့တယ်လို့၎င်းကပြောပါတယ်စကောင်းစီတက်ကလက်ကင်းမန်ဟိုတယ်မှာရှိတဲ့မြို့သားဝန်ထမ်းများနဲ့အဲ့တဲ့များအားလုံးကိုလှုပ်ပေးခဲ့ပေမဲ့လည်းမြို့သမီးဝန်ထမ်းတချို့ကိုဖန်ဆီးထားဆဲဖြစ်ပြီးတော့တချို့ကသာပြန်လို့ပေးခဲ့ခြင်းဖြစ်ပါတယ်အဆိုပါဟိုတယ်တွင်းမှာဖန်ဆီးခံထားရဆဲဖြစ်တဲ့မြို့သမီးဝန်ထမ်းရေတွက်ကိုဒီပြုနိုင်ရန်အတွက်စုံစမ်းနေဆဲဖြစ်ပါတယ်အရင်နောက်မြန်မာပြည်ရင်းစစ်တဲ့ပြည်ပခြေစားတက်တွေရှိနေလားဆိုတဲ့သတင်းဆောင်ပါကိုတင်ဆက်ပေးကြပါတယ်။ပြည်ရင်းစစ်ပြင်းထန်နေတဲ့မြန်မာနိုင်ငံမှာစစ်တပ်ကပြင်ပခြေစားတွေတုံးနိုင်နေဆိုတဲ့သုံးသက်ဆွေးနွေးမှုတွေရှိလာပြီးတဲ့နောက်ပဝလီကစစ်ပတ်လုံခြုံရေးကုမ္ပဏီတွေအကြောင်းကပြောဆိုဆွေးနွေးစရာဖြစ်လာပါတယ်။2015ခုနှစ်လောက်ကိုင်းတိုက်ပွဲမှာကလေးကကိုကန်တပ်မှခြေစားစစ်သားတွေတုံးတယ်လို့မြန်မာစစ်တပ်ကစွပ်စွဲခဲ့ပြီးလက်ရှိ30နှစ်ခုဆက်စင်ရေးဒုတိယပိုင်းတည်းလာတို့စွပ်စွဲခဲ့ပါတယ်။တပတ်မှလည်းမြန်မာချမ်းပတ်စစ်တပ်အနေနဲ့ရုရှားဘာကနာအဖွဲ့ကခြေစားတွေနဲ့ဆက်ဆက်ရှိတယ်ဆိုတော့စေရေကဲခတ်တည်းရဲ့လေးလာတို့ရှိချက်တွေလည်းရှိနေပါတယ်။ခြေစားစစ်သားတွေလို့လွှဲခေါ်ကြတဲ့ဗဟုလိကစစ်ပတ်လုံခြုံရေးကုမ္ပဏီတွေကဘလို့စူးပွတ်မှုရှိလဲမြန်မာပြည်တွင်းစစ်မှာဘလို့တွေပါဝင်ပတ်သက်နေလဲဆိုတာစုံစမ်းခဲ့ပါတယ်။သူတို့ထက်မှအမေရိကန်ဘလက်ဝါတာအဖွဲ့နဲ့ရုရှားကကာဗနာအုပ်စုတွေကတော့ထင်ရှားပါတယ်။ဒီထက်မှတရုတ်ကုမ္ပဏီတွေကတော့နောက်နိုင်ငံတွေထက်ဈေးချုပ်ပြီးအမေရိကန်ဒါမှမဟုတ်ဗြိတိသျှလုံခြုံရေးတယောက်ကိုငားရမ်းရတဲ့ကုန်ကြဆေးကတရုတ်လုံခြုံရေးစနစ်ရောက်ငားရမ်းလို့ရတယ်လို့တွက်ချက်မှုတစ်ခုရသိရပါတယ်။2022ခုနှစ်အာနာတိုင်းပြည်တဲ့နောက်မြန်မာစကောင်းစင်နဲ့ရုရှားကနှိကတဲ့ဆက်ဆံရေးရှိခဲ့ပြီးဗာဂနာတချို့ပြည်တွင်းကိုအဝင်ထွက်ရှိခဲ့တယ်လို့စုံစမ်းသိရပါတယ်။ရုရှားဗာဂနာအုပ်စုက2014ခုနှစ်မှာစတင်ပေါ်ပေါက်ခဲ့တဲ့အဖွဲ့ဖြစ်ပြီးတော့2015ခုနှစ်ကစလို့ဆီးရီးယားမှာမြင်တွေ့ခဲ့ရတာဖြစ်ပါတယ်။ဗာဂနာရုရှားခြေစားဖွဲ့အာဖရိကမှာဘလို့ပြန်လည်ဖွဲ့စည်းခဲ့လဲ။ရုရှားစစ်တပ်ဟောင်းတွေနဲ့ဖွဲ့စည်းထားတဲ့ကာဗနာဟာဆီးရီးယား၊လီဗျား၊ဗဟိုအာဖရိကနဲ့မာလီတွေမှာဇိုးရတက်တင်နေတူလှုပ်ရှားခဲ့ပါတယ်။ဗာဂနာတပ်ဖွဲ့ကရင်းနှံတွင်းနေစိန်တွင်းနေတဲ့ရွှေတွေနဲ့ကိုလုံခြုံရေးပေးတယ်လို့တရားစတာရှိတဲ့နေရာတွေကိုရှယ်ယာယူပြီးတော့ဝင်တိုက်ပေးတဲ့လုပ်ကိုလည်းလုပ်ပါတယ်။နောက်ထပ်အမျိုးအစားတစ်ခုကတရုတ်ပုပ်ပလီကစစ်ပတ်လုံခြုံရေးကုမ္ပဏီတွေဖြစ်ပြီးပြည်ပနိုင်ငံတွေမှာရှိတဲ့တရုတ်စီမံကိန်းတွေကိုလုံခြုံရေးတာဝန်ယူပေးပါတယ်။တရုတ်ပြည်သူလုံမြောက်ရေးတပ်မတော် PLA စတာဟောင်းတွေပါဝင်တဲ့တရုတ်ကုမ္ပဏီတွေဟာဗာဂနာလိုစစ်ဝင်မတိုက်ဘဲတရုတ်စီမံကိန်းတွေနဲ့ဝန်ထမ်းတွေရဲ့လုံခြုံရေးကိုအဓိကအာရုံစိုက်ပါတယ်။အာဖရိကကဒေါ်လာဘီလီယံနဲ့ချီတဲ့တရုတ်စီမံကိန်းတွေမှာတရုတ်ပုပ်ပလီကစစ်ပတ်လုံခြုံရေးကုမ္ပဏီတွေကိုတွန်းနိုင်ပါတယ်။ဒါအပြင်ပြည်ထောင်စုတန်ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌခင်ကြီးကမြန်မာပြည်တွင်ကလက်နက်ကင်ပြိပခါကိုဂျပန်မှုပြည့်မှတ်ယူပြီးချေမုံတိုက်ပြက်ရေးအတွက်အကူအညီပေးဖို့ရုရှားကိုအကူအညီတိုက်ရိုက်တောင်းခံခဲ့ပါတယ်။ကျွန်တော်တို့အခုရုရှားစစ်ကနေအဓိကလိုချင်တာကတော့ဂျပန်မှုတိုက်ပြက်ရေးမှာပါဝင်လာဖို့ဖြစ်ပါတယ်။ဒ
ီလိုလှုပ်ဖို့ဆိုရင်လည်းခုမြန်မာမှာဖြစ်နေတာတွေဟာပြည်ရင်းနိုင်ငံရေးတသက်မဟုတ်ဘဲနဲ့ဂျပန်မှုပြည့်အမှတ်ယူရပါမယ်။ဒါကိုရုရှားဘက်ကဂျပန်မှုလို့သတ်မှတ်ရင်ရုရှားဆိုရအေဂျင်စီတွေဟာကျွန်တော်တို့ရဲ့ဂျပန်မှုတိုက်ပွဲရေးမှာပါဝင်နိုင်ပြီးတော့ကျွန်တော်တို့ရဲ့ရည်မှန်းချက်တွေကိုအတူတကွရယူနိုင်မှာဖြစ်ပါတယ်လို့ရုရှားသတင်းဌာနနဲ့တွဲဆုံမေးမြန်းကမ်းမှာခင်ကြီးကပြောခဲ့တာဖြစ်ပါတယ်။ဒါပေမဲ့ခင်ကြီးကဆိုရကိုကိုစားမပြုတ်ပဲသူ့ရဲ့ဆန္ဒကိုထုတ်ပြောတာမျိုးလည်းဖြစ်နိုင်တယ်လို့ကဲကဲတချို့ကသုံးသပ်ကြပေမဲ့ဂျန်ခိုင်ရီပါတီရဲ့ဖိတ်ခေါ်မှုနောက်ပိုင်းရုရှားနဲ့ဆက်သွယ်ကိုပို့ပြီးတော့စိတ်ဝင်စားလာကြပါတယ်။ခင်ရင်ရဲ့ပြောကြားချက်ဟာဘာကနာကိုငှားဖို့သဘောမဟုတ်ပဲမြန်မာနိုင်ငံတွေကဂျန်ဖက်ဖွဲ့တွေကိုနိုင်ငံတကာကပါဂျန်ဖက်ဖွဲ့ပြစ်တတ်မှတ်ပေးနိုင်ရေးတို့ကရုရှားကကူညီပေးဖို့တောင်းဆိုတဲ့သဘောလို့စကောင်းစီသတင်းထုတ်ပြန်ရေးဖွဲ့ခေါင်းဆောင်စော်မင်းထွန်းကပြောဆိုပါတယ်။ရုရှားဘာကနာချေစားတတ်တဲ့ရင်ကလည်းဆက်သွယ်မရှိသလိုနောင်လည်းဆက်သွယ်ဖို့မရှိပါဘူးလို့ BBC ရဲ့မေးမြန်းမှုကိုသူကဖြေကြားထားပါတယ်။ဒါပေမဲ့ BBC ရဲ့စုံစမ်းမှုအရမြန်မာစစ်တပ်ကဘာကနာဖွဲ့နဲ့လျှို့ဝှက်ဆက်သွယ်ရှိနေပြီးမြန်မာဘက်ကစစ်ပုတ်ချုပ်တချို့ဆိုရင်ဂါဗနာခေါင်းဆောင်ပရီကော်တွေမကွယ်လွန်ခင်ကတွဲဆုံခဲ့ဘူးတယ်လို့ BBC ကစုံစမ်းသိရပါတယ်။ရုရှားပြန်မြန်မာစစ်ပုတ်တွေဟာဂါဗနာဖွဲ့ဝင်တွေနဲ့ဆက်သွယ်ရှိပေမဲ့အလုံသဘောရမဟုတ်ဘူးလို့စေယုံနဲ့နေဆက်သူတဦးကပြောပါတယ်။မြန်မာစစ်တပ်ဟာဘာကနာကိုတပ်ဖွဲ့လိုက်ငားရန်တုံ့ပြုံနိုင်မဲ့ခြေနေမရှိသေးပေမဲ့လက်ရှိမြန်မာနိုင်ငံတွေကိုဝင်ရောက်ခဲ့တဲ့ရုရှားတွေထဲမှာဘာကနာတွေပါဝင်ခဲ့တယ်လို့လုံခြုံရေးဆိုင်ရာရပ်ဖက်ဖွဲ့စည်းတကူက BBC ကိုပြောပါတယ်။အဆိုပါဘာကနာတွေဟာတိုက်ခိုက်ရေးတူမဟုတ်ပဲအဓိကအားဖြင့်လေကျင့်ရေးနဲ့ဆက်လက်နေပစ္စည်းတွေတို့ကနီးပညာကူညီပေးဖို့ရောက်လာကြတာလို့ကဲခက်တွေကဆိုပါတယ်။အဲ့ဒီဘာကနာတွေကိုတဦးချင်းခေါ်ယူတဲ့ထဲမှာမြန်မာဂျမ်ဘတ်စက်တက်နဲ့နေဆက်တဲ့လုပ်ငန်းရှင်တချို့နဲ့ငွေချေချမ်းသာတဲ့တိုင်းဒေသလက်နက်ကိုင်ဖွဲ့တချို့ပါဝင်ကြတယ်လို့လုံခြုံရေးဆိုင်ရာရပ်ဖက်ဖွဲ့စည်းတကူက BBC ကိုပြောဆိုထားပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးတီနားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။